တင်ငန်းစာ၈တင်ငန်းစာ၈တွင်လုံညစ်တင်တစ်ချောင်းခင်ဥပမာကကြီးလုံညစ်တင်တစ်ချောင်းခင်ကိုကကြီးလုံညစ်တင်တစ်ချောင်းခင်အောက်ကမြင်ကိုကကြီးလုံညစ်တင်ချောင်းခင်ဝဆက်နှလုံးပေါက်ကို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 လုံညစ်တင်တစ်ချောင်းခင်လုံညစ်တင်တစ်ချောင်းခင်အောက်ကမြင်နှင့်လုံညစ်တင်တစ်ချောင်းခင်ဝဆက်နှလုံးပေါက်အတန်အတွက်များကိုအသိစေရန်ဖော်ပြထားပါသည်ထို့အပြင်လုံညစ်တင်တစ်ချောင်းခင်ရပလက်သက်ကကြီးလုံညစ်တင်တစ်ချောင်းခင်ရပလက်သက်ကိုကကြီးလုံညစ်တင်တစ်ချောင်းခင်ရပလက်သက်အောက်ကမြင်ကိုဟူ၍အသေးစိတ်သိစဉ်ရန်ဖော်ပြထားပါတယ်ကိုကိုကိုခိုခိုခိုဆိုဆိုဆိုခိုခိုခိုမိုမိုမိုတိုတိုတိုထိုထိုထိုလေးကျင့်ရန်ခိုအိုစီအဖိုအိုသာပုတ္တမတုကလေမိုခိုပက်ဆိုအာကိုမိဘိုဂျိုတေမိုယေဒီယိုဂျိုတာနိုစီဘူးပိုကာယာကမနေထိုနိုဆိုကလေရှစ်တွင်သင်ငန်းစာရှစ်မှဖော်ပြထားသောအတန်ထွက်များနှင့်အသုံးနှုန်းများကိုအသေးစိတ်ဖော်ပြထားပါသည်လူကလေးနိုးလာသည်ကလေးကိုမလန့်စေရာငုံမနေစေရာရဲဖို့လိုပါသည်ဆရာမအတန်းလေးတို့လာသည်ရိုးရိုးတဲတဲနေပါတိုးတိုးစာအံပါကိုကိုကိုအကိုပါမိဘစရာယုတ်သေးပါယိုယိုတတာနေပါတတာရရစကားဆိုပါအဖိုးအိုကိုကတော့ပါမိုးလာရသည်အဖိုးတို့လည်းတဲကလေးမိုးယိုနေတယ်လားကုညီရွေးမိုးပေးပါသင်ငန်းစာကိုရက်ပင့်နှင့်ရက်ရစ်အသုံးပြုပုံနှင့်ရက်ပင့်ရက်ရင်းနှင့်တွဲတွေအသုံးပြုပုံများကိုအသေးစိတ်ဖော်ပြထားပါတယ်။ကြာကြာကြာ၊ជីជីជី၊ကျူကျူကျူ၊ကျေကျေကျေ၊ကျေကျေကျေ၊ကျော်ကျော်ကျော်၊ကျူကျူကျူ၊ပြပြပြ၊ជីជីជី၊ကျူကျူကျူ၊ကျေပြေကျေ၊ကျေပြေကျေ၊ပျော်ပျော်ပျော်လေးကျင့်ရန်ကြာကြာဘူးညေပဲကျဲချိုးကြကျေစုချီကျူချော်လဲပြန်တန်းစပတ်ကြီးညာပြသီစီကျော်ညာကျန်စီခေကြာမြို့တော်ကျိုးစာဖတ်စာ6တွင်သင်ငန်းစာ6မှဖော်ပြထားသောရပ်ပင့်ရရင်နှင့်တွဲသုံးသောအသုံးနှုန်းများကိုအသေးစိတ်သိစေရန်ဖော်ပြထားပါသည်ဆရာမစာဒီမြေပြူလာဒီမိမိနေရာနေကြပါစကားကြဲကြဲမပြောရာနေကြဲကြဲပူဒီနေပူတယ်မပြေရာအဖျားယောဂရာနေတော့အခါပြေးကစားပါရဲ့ချိုးဒီအစာကျေးပါဒီငါဒီစီစာပါကျမဝါထိုးလာမီကြာဒီချေရာဒီမင်းသမားစကားရာပျော်ပျော်နေသေးတယ်စီစာတန်ကရမ်းများဤရွတ်ဆိုရန်ကြပါများတစ်ပင်ဆိုင်ကြဆုသစ်ပင်လေးတွေဆိုင်ကြမယ်ဒုက္ကပါလေးလာဖို့ကွယ်သစ်ပင်ဆိုင်ပါဒုက္ကပါ ตายาลาปาเซญญะเมียโพตองดูเตโจนันกองธนามินีนาวกะล้วนอูชวยตะถอผิวเปญญะนิสาทูลาโพตองดูเตติงงั้นสา30ติงงั้นสา30วะสวยอะต้องปิบုံโกอธิกพอปะทาบาเด
呱呱呱，夸夸夸，龟龟龟，龟龟龟，龟龟龟，追追追，哪的夸的，这样，背，背对，是背，背着，背来对，背个来，背夸，心里，冬夜如月，没夸，的背背。阿婆哦，乖乖姑姑，飘飘飘飘。拍啥的声音？我说阿东表婆呢？我说你多阿东咯？阿多阿娘阿东表婆娘个阿弟是弟是人，婆婆他爸的。谁呀个多乖？阿拄着瓜瓜家，你路走么乖谁呀？快快叉叉么表呀？婆婆圆圆你家吧。女巫家的不累家大呀，一暖呀不睡啦的，阿威都没多呀，你呀越越难的。每位一大个累，一大就亏，可累坨的，女巫家呀不其他，美女吹吹他吧。一月个累大呀的，不地的夸的包，呀的没月那阿家吧。我娘为牛卡的，表妹耍你家的。有手烟个表面。泼大肚，泼大肚，泼大肚，哎呦，我来泼大肚，泼大肚，我不肚，泼我今天肚，肚把的怪没有啊，起码七八啦。当作也大。当作也大马拉大鹅湖这边过那边写的金阿大牛丁安萨萨地丁安萨萨地对哈图阿东比伯母阿提嘎婆婆他吧的啊啊啊妈妈妈下下下母母母秀秀秀细咪咪哩哩秀秀秀哩哩哩李静言妈你母李李马家十八年李贵小诺李家为我大夏李罗恩娘兰丹恩鲁贵拉拉爸爸ภาษาสัตติတွင်သင်္ကန်းစာစัตติမှာဟာထိုးနှင့်တွဲဖက်အသုံးပြုသောစက္ခယများကိုရေးသားဖော်ပြထားပါတယ်အရှိရွာမှာပါရှိတယ်လေလူစီကားလာပါသည်ဖျားပွဲတော်ရှိပါသည်လာလဲစီရွေလာကြသည်လေစီရွေလဲလာကြသည်လူကလေးမင်းနေသည်အေးမီရွေးနာစီသည်ရှုသေးရှိသည်လာနေနေတွေ့တွေ့ရှိပါစေสบายเลยในใจที่สาดีไปรอว่าบาอยู่ในจังเหตุตาสบายบ่มาดูเบนจินยาโกชามีบาอามาอามันคุยจาบาแต่ดีชียามแต่น้าญาจามุชีจาบายุสุยันกับยามิงลากับยาเนี่ยကိုယ်တော်ပညာဥစ္စာရဖို့တရားဒေတာအမြဲနဲ့ရှေးကတင်ကြိုးပြုခဲ့သူဒီကောင်းမှုအထူးရှိပါစေမိမိကိုယ်ကိုယ်ကောင်းအောင်ခဲ့လို့မတိန်စိန်နဲ့စောင့်တည်လေဥစ္စာကိုပေးနေတိုင်းရေမျော်တွေတုံ့ကြပေးအေရာမဗုဒ္ဓဝါဒကဖမင်္ဂလာတွေ